ဒီကနေ့ဇူလိုင်လ19ရက်အာဇာနီခေါင်းဆောင်ကြီးများဖြစ်ကြတယ်ဘူဂျောင်ဆန်းတခင်များဒီတို့ဥပချိုးဥပဝင်းဥရဇက်မိုင်မွန်စောဝါကြီးဆက်ဆံထွန်းနဲ့မန်ဘာခိုင်တို့ဟာနေချက်လက်ပါးစီလူမတမာများရဲ့လက်ချက်နဲ့ကြာဆုံးခဲ့ရတဲ့ဝန်ထဲဂျေကွဲပွဲရာအာဇာနီနေကြီးပဲဖြစ်ပါတယ်အာဇာနီခေါင်းဆောင်ကြီးများနဲ့အတူအတွင်းဝန်ဦးအောင်မောင်နဲ့ တတော်ဆောင်ကိုထွေးတို့ဟာလည်းကြာဆုံးခဲ့ရပါတယ်။1948ခုနှစ်ဂျူလိုင်လ19ရက်နေ့တွင်နေကျက်လက်ပါးစီမသမာရန်သူများရဲ့လက်ချက်နဲ့ကြာဆုံးသွားရရှာတဲ့လွတ်လပ်ရေးပြည်သူ့ကပြည်သူ့ပါခင်ဗိုလ်ချုပ်အောင်ဆန်းနဲ့တကွအာဇာနီကြီးများရဲ့ရုပ်ကလပ်ကိုခေါင်းကွက်က၄၈ခုနှစ်ပြည်ကဆက်တည့်ရက်နေ့လေတနာရီ15မိနစ်အချိန်မှာ အာဇာနီဘိမှန်တို့ပို့ဆောင်သင်ယူဖို့အတွက်ခက်ခွာလာကြပါတယ်။ကျွန်တော်တို့ဒီအာဇာနီနေကြီးကိုရောက်တိုင်းရောက်တိုင်းအာဇာနီခေါင်းဆောင်ကြီးများရဲ့မိန့်ကြားခဲ့တဲ့အစိုးမိန့်တွေကိုခါတိုင်းချိန်များကထပ်ပို့ပြီးသတိရကြရပါတယ်။ဒီလိုသတိရတဲ့အခါတိုင်းခါတိုင်းမှာပဲအာဇာနီခေါင်းဆောင်ကြီးများရဲ့အသက်သွေးချွေးနဲ့လက်ယူခဲ့ရတဲ့လွတ်လပ်ရေး စည်းစည်းလုံးလုံးသွေးစည်းညွတ်မှုနဲ့နယ်ချက်ကိုတွန်းလှန်တိုက်ခိုက်ပြီးရယူခဲ့တဲ့လွတ်လပ်ရေးဆိုတာကိုလည်းအစဉ်အမြဲနှလုံးသွင်းကြရမှာဖြစ်ပါတယ်။ဒါကြောင့်လွတ်လပ်ရေးနဲ့ပတ်သက်ပြီးကွယ်လွန်သူအမျိုးသားခေါင်းဆောင်ကြီးဗိုလ်ချုပ်အောင်ဆန်းဟာလွတ်လပ်တဲ့လူမျိုးဘဝရောက်အောင်တိုင်းရင်းသားလူမျိုးအားလုံးဘလို့တိတ်သိချစ်လက်တဲ့စည်းလုံးညွတ်မှုကိုတည်ဆောက်ပြီးဘလို့ကျင့်
င်းဘလို့လုံးလုံးကြရမယ်လွတ်လပ်ရေးကိုကာကွယ်ဆောင်ရှောက်ဖို့တိုင်းပြည်အင်အားရှိဖို့အတွက်နိုင်ငံသားတိုင်းရဲ့တာဝန်ဖြစ်တဲ့အကြောင်းတိုင်းပြည်အင်အားမရှိရင်လူမျိုးခြားတိုင်းတစ်ပါးသားကမြန်မာနိုင်ငံကိုဘလို့ဆက်ဆံကြမယ်ဆိုတဲ့အကြောင်းကို1948ခုနှစ်ဇူလိုင်လ13ရက်နေ့မြို့တော်ခမ်းမကြီးမှာကျင်းပတဲ့ပြည်သူ့အစည်းအဝေးကြီးမှာအခုလိုမိန့်ကြားသွားခဲ့ပါတယ်ခင်ဗျာလွတ်လပ်ရေးဆိုလို့အများတို့ကိုကျွန်တော်ပြောပြအောင်လွတ်လပ်ရေးဆိုတိုင်းအတေးသားပြည်မြေကမပေါက်နိုင်ဘူးဆိုတာကိုခင်ဗျားတို့ကိုကျွန်တော်ရှင်းခဲ့ဗျာဒါပြလို့လဲဆိုလို့ရှိရင်ခင်ဗျားတို့သိသိမဲ့လွတ်လပ်ရေးရတော့မဲဆိုလို့ရှိရင်ဗျာသိကူးကဘယ်နဲ့သိကူးကြလဲဆိုရင်အတေးသားပြည်မြေချက်ချင်းပေါက်လာတော့မလို့နေချင်းညာချင်းပေါက်လာတော့မလို့ခင်ဗျားတို့အဲရှင်းရတဲ့လူတွေများကြဗျာတချို့ကလည်းပဲအာလွတ်လပ်ရေးရပြီဆိုပြီးတော့ဘာလို့ကျင်လဲဆိုတော့ကကျွန်တော်တို့အရင်တကတုန်းကတွေ့ကြတာဟိုဒါဂျပန်ခေတုန်းကဂျပန်ခေဗမာလွတ်လာရေးတော့ဘုရားသူစီဗမာလွတ်လာရေးတော့အဲ့ဒီတုန်းကဆိုလို့ချင်းလွတ်လာရေးရပြီဆိုပြီးတော့ဟဲ့ဟင်္ဒရနယ်ဘက်မှာကျွန်တော်တွေ့ကြတယ်။ဒါတွေ့လဲဆိုလို့ချင်းနမပေါ်မယ်ခြေချောက်နမပေါ်မယ်ခြေလှမ်းဒါလွတ်လာရေးရပြီกว่าဆိုပြီးတော့ဟိုလူတကာသွားတဲ့နမပေါ်မယ်ထွက်ပြီးတော့ခြေတွေခံအဲ့တော့ကဒီလမ်းတော်လမ်းတော်လောက်တဲ့လူတွေအတော်ခွာကြအဲ့ဒါကလွတ်လပ်ရေးပို့လွတ်လပ်ရေးဆိုတဲ့အသေးပဲကဒါလေလွတ်လပ်ရေးဆိုတာကကိုတူတူတယောက်ကောင်းစားဖို့ဖြစ်စေတစ်မျိုးလုံးကောင်းစားဖို့ဖြစ်စေလုံးတဲ့နေရာမဲ့တခြားတူတူတယောက်ရဲ့အကျိုးကိုမသိကြိုက်ပဲနဲ့ဟုတ်လားတခြားလူတွေရဲ့အကျိုးကိုမသိကြိုက်ပဲနဲ့လွတ်လပ်လပ်ကိုတိုးတက်မှုတက်လုံနိုင်တာလွတ်လပ်ရေးပဲဥပမာခင်ဗျားစီးပွားရေးစီးပွားဖြစ်တော့လုံးတဲ့နေရာမဲ့အနောက်ရှင်မရှိသေးရဘူးဟုတ်လားအဲတခြားလူမျိုးတခြားလူတွေအဲရဲ့အကျိုးကိုမသိလို့ရှင်နောက်ရှင်မသိကြောက်တိုင်းပြည်တပြည်လုံးရဲ့အကျိုးကိုမသိခဲ့ဘူးတခြားလူတွေရဲ့အကျိုးကိုမသိခဲ့ဘူးဆိုရင်ခမရလွတ်လွတ်လပ်လပ်လုံနိုင်တဲ့အခြေအနေရှိရဘုန်းတော်လည်းပဲသူများတန်ခါရဲ့လွတ်လပ်ရေးကိုသွားနှောင့်ယှက်တဲ့လွတ်လပ်ရေးလွတ်လပ်ရေးကဘုတ်အဲ့ဒီကဘာလဲဆိုရင် license ခေါ်ဟုတ်လားဒါရန်ကမ်းမှုရန်ကမ်းမှုညဖြစ်ပြီးတော့လွတ်လပ်ရေးဆိုတဲ့အသေးပဲစီးနဲ့ကမ်းနဲ့သဘောမျိုးမဟုတ်စီးနဲ့ကမ်းနဲ့သဘောမျိုးတာဖြစ်ဒီနဲ့ကမ်းနဲ့ချိမသားနဲ့လွတ်လပ်ရေးဆိုတာလည်းပဲဖြစ်နေ။အဲ့တော့လွတ်လပ်ရေးဆိုတာကိုကျွန်တော်တို့ရတဲ့အခါမှာနားလည်မှာကငါတို့တိုင်းပြည်ဟာပိုပြီးစည်းကမ်းရှိဖို့လိုတယ်။ဟုတ်လားလွတ်လပ်ရေးရအောင်လဲငါတို့တိုင်းပြည်ဟာလွတ်လပ်ရေးရအောင်လဲပဲစည်းကမ်းရှိခြင်းနဲ့လုပ်ရမယ်။အဲ့ဒီလိုအားဖြင့်စည်းကမ်းသဘောတွေနားလည်ပြီးအလုပ်စည်းနဲ့ကမ်းနဲ့အလုပ်လုပ်တတ်မှာလွတ်လပ်ရေးဆိုတာကိုခင်ဗျားတို့တကယ်ရ။ဟုတ်လား။ဒီနောက်ပြီးတော့ကဒီလွတ်လပ်ရေးရတဲ့အခါမှာလွတ်လပ်ရေးရတဲ့အခွင့်အရေးတွေရတယ်လွတ်လပ်ရေးရတဲ့ကံကကျွန်တော်တို့အခွင့်အရေးတွေပိုရတာလည်းလက်ရှိအခွင့်အရေးတွေပိုရလို့ပဲတာဝန်တွေမှာလည်းပိုလာလိမ့်မယ်
Hello, tahun ni pola ni macam ni. Di time ni ko English dah ucap ni dah kadang. Di mana pihko kagui bo tahun ni English tuaya tahun ni apa? Oda ni di mana pihko cuci luna ye jare sama. Cuci bama juga, dalam bama pihko kagui me tahun ni apa? Ini lo, ini nongga lo kenal lo, ini ni ni lo macam ni lo. Cuci time ni tuaya lo cek dulu ya. Time ni kagui bo tu. มาที่เมื่อสิบสามเดือนนี้เราต้องเจอมาได้ไหมมาได้ล่ะอยู่ยาวเต็มลูกมันน่ะเนี่ยจำมาเนี่ยลูกมันน่ะเนี่ยเจ้ามือมาจำมันเนี่ยสุดยอดเจ้าอุบลเนี่ยนี่ตัวเจ้าเมื่อเท่าไหร่เนี่ยเอ็ดอันนี้ลูกจันทร์ล้วนล่ะแล้วเนี่ยจันทร์นี่ตรงเนี่ยจันทร์นี่เว้นไปแล้วเจ้าเมื่อล้วนไหมเราไปเรียนเราเจ็ดเจ็ดเจ็ดคำเมื่อสิบเอ็ดเว้นได้ยังไม่ทราบขณะใจเชื่อใจเชื่อไม่ได้เชื่อไม่ได้เชื่อเราเว้นได้เอ็ดอันนี้ตาหั
ye, jono tu alou lou ma pao ba da kana lo na le su chin ne. A lo luna ye ya pe ya ya do le. Luna ye ka luna ye ya de cha me cha yauk la me. Kai lu pi da lu mya a lou ye da won twe go jono tu ka ma than saung chin mu so ye. A mya lo ya de luna ye ha de ne ya pi lo na pyin ga ta cha le pyan pa twa ma be sa kana lo su chin ne. Pi lo jono tu ga ပါတဲ့ပုံနဲ့ကစပြီးအကုန်လုံးပြန်ပြီးတော့ကအုတ်မြစ်ချပြီးအလုံးလုံးရမှာဆိုတော့ကျွန်တော်တို့ကတခြားနိုင်ငံတွေကကြီးလန်းတလန်းလိုက်တခြားလူလက်တဲ့နိုင်ငံတွေကကြီးလန်းတလန်းလိုက်ကျုပ်တို့ကကြီးလန်း၄၅၀လန်းလိုက်နိုင်မှာအဲ့ဒီလိုနိုင်နေတဲ့အခါကျမှလောက်ချင်နေနေတဲ့ဆန်ကြီးအပြင်အဲ့လိုတန်းတူညီတူဖြစ်သွားတယ်တန်းတူညီတူမဖြစ်သမျှကာလပတ်လို့ဒီတိုင်းပြည်ကြီးကလွတ်လပ်တယ်ဆိုပေမ
ကျွန်တော်တို့အစီအစဉ်တန်းနေပါအာမမရှိသေးတော့အဲ့ဒီလိုပဲဖြစ်နေမှာပဲလေဟုတ်လားအဲအဲ့ဒီတော့ကအင်မတန်ကျွန်တော်တို့တကယ်ကိုကျွန်တော်တို့တိုက်ပြင်းနေရှိတဲ့လူတွေစီစီယုံယုံနဲ့စီပါမှန်ဟုတ်လားဟာတဲ့တဘောမျိုးနိုင်ငံမျိုးမဖြစ်ဘူးဆလပီလုံလာဝရီယာစိုက်ထုတ်စူးစမ်းတဲ့နေရာမှာကိစ္စကြီးတွေငယ်တွေတဘောမထားပဲပန်းနိုင်ရောက်တဲ့အထိစူးစမ်းအားထုတ်မှုမရောဘူးဥပမာများနဲ့ရှင်းပ
န်ထူထောင်ရေးနဲ့ပတ်သက်လို့အတွေ့အကြုံမျိုးမျိုးနဲ့ရှင်းကားအခုလိုမိန့်ကြားသွားပါတယ်ခင်ဗျာကျွန်တော်တို့တကဒီရှင်နေနဲ့ဥပမာလို့ပြောမယ်ဆိုရင်လည်းဟုတ်လားရှင်နေနဲ့များဟာဒီသားကောင်ကိုလိုက်ကျင့်များမဲ့ကြီးတာငယ်တာကိုပဓာနမထားဘဲကြီးကြီးငယ်ငယ်လုံးလစိုက်ကျင့်များမဲ့အဲ့ဒီအတိုင်းမလုံးလစိုက်သွားအဲ့ဒီလိုထုံးအတိုင်းပဲကျွန်တော်တို့ကဘန်းတိုင်ရောက်တဲ့အထိအောင်မြင်မဲ့ရှင်းလေးတိုင်အောင်ကျွန်တော်တို့ကသူးသားမှုအားထုတ်မှုကျော့လို့မဖြစ်နိုင်ဘူးလုံလဝင်းရောက်ကိုကျော့လို့မဖြစ်နိုင်ဘူးစတဲ့တပိုးတော့ကျွန်တော်လုပ်ဖို့လိုတယ်အဲ့တော့ကျွန်တော်တို့ဗမာတွေနဲ့တောက်ကျင်တစ်ခုရှိတယ်ဒါတောက်ကျင်တစ်ခုရှိလဲဆိုရင်ဒါကဒါလည်းပဲကျွန်တော်တို့ဂျွန်ပြစ်ခဲ့ရတဲ့အတွက်ဖြစ်တာဖြစ်ခြင်းဖြစ်မယ်ဒါလည်းဆိုတော့ကျွန်တော်ဂျပန်ကစ်တုန်းကလေးတိုင်ပွဲအဲတတိယပြည့်မယ်သွားတဲ့အခါလေးတိုင်ပွဲကြီးခဲ့လေးတိုင်ပွဲကြီးလုပ်တဲ့အခါမှာဘာဖြစ်လဲဆိုတော့လေးတွေတဲလိုက်တာတင်းတင်လိုက်တဲ့အခါမှာနိုင်တဲ့အချင်းကအဲပန်းတိုင်မရောက်သေးဘူးရှင်းကိုနည်းနည်းရောက်တယ်ဆိုရင်ပဲတက်ထောင်ကြွားကြွားတက်ထောင်ဒါကရှုံးနဲ့နောက်ကျနေတဲ့လေးကလည်းပဲပန်းတိုင်မရောက်သေးဘူးလူ့နာရေးဖြစ်နေမှာအဲ့တော့ကအဲ့လိုနဲ့ဆိုလို့ရှိရင်ဒီဒီကအပြစ်ကအဲ့ဒီတော့အဲ့ဒီလိုဟလာနည်းနည်းလေးနိုင်လာလိုက်တဲ့ရှေ့ကသားလာလိုက်တဲ့ဆိုရင်တက်ထောင်ခြင်းနဲ့အပြစ်ရှိအဲ့တော့ဒီတလျာတော့အဲ့လိုရှေ့ကသားလာလို့တက်ထောင်မိတာနဲ့ဟာဘွဲတပွဲမဲ့ကျုံးကိုသွားအဲ့ဒီအပြစ်ဖြစ်ဒီတော့ဘောလုံးဘွဲကြည့်ကျွန်တော်တို့ပမာတွေဟလာဘောလုံးဘွဲမဲ့ကံရတဲ့ကံမဲ့ဆိုရင်ကိုကပထမစကိုသိရရင်အတော်လေးတခါအားပြက်ဘာပြက်လာတာပဲတကန်တာပဲပြူလာနောက်တကန်ဟလာအဲ့လိုဘာပြက်တဲ့နေရာမဲ့တတော်လေးဂိုးလေးများလာပြီဆိုရင်အဲချော့ချော့ပေါ့ပေါ့ခံကျင်းလာငါနိုင်မှာပါပဲဆိုအဲ့ဒါနဲ့နေပြီးတော့တစ်ဖက်ကနေပြီးနောက်ဆုံးအပြိဓာတ်ကကြမှာကတ်ပြီးတော့ဒါကတော့ဂိုးသွင်းသွားလို့အဲတရေပြစ်ပြစ်ကျုံတာပြစ်ပြစ်ဖြစ်သွားတာမျိုးလဲကျွန်တော်တို့ခေါလုံးပွဲရာသွင်းမယ်ခင်ဗျားတို့ပြန်ပြီးစဉ်းစားကြည့်တွေ့မှာဒါတွေမကတ်သေးဘူးဟလာဒီကျုံသွားတဲ့လူကလည်းပဲ
到龙岗路前，不他妈，啊，不他妈，外面他以外面，就在人家到对看你了。如今他以外面赶路，前面的老来家伙，我个后边个姑娘们对那屋子，挨里看见路差。啊，这到龙岗看到龙岗的，到龙岗的近，挨那 sporting street 不近。他搬来做路前，他妈的在前面的他听那个不，他妈的呀，在家吃的搬家。但路也这边高你的上面，走路呗。你在干啊？你们家没多么怕的个？我妈的，谁家个没好给你家的多少的多呢？这给你家的家多么差？我妈比你老人家俺老阿娘们多么差节目，是吧？我妈比咱那土堆里老田娘们多么差节目，我妈不妈的差不们老钱的，是吧？哎，老牛的老钱的，老牛的老钱的，别他妈就不行！你再给别他妈咱那土堆里不？你再给别他妈不老了呢？老老爷呢？别他妈家那老老爷们听，哎着，哎里头个。你说跟他说哎你谁家牛骨龙啊叫屁股牛的。跟他说啊啊老白老老逼的屁。老宋的那逼的屁们周美天地屁的还没天地屁的做单纯的这种话。现在这你还没来呗哎你在一段。你在你将来主动也能把这逼到个。啊哭跟他说亲你啊的亲你们。你们当面说呢？跟老罗把马皮啊，一只鸡皮人闹，你们妈咪啊，把包包没，那了鸡人，人家你在没？跟老罗把马皮喽，那他，你也那他那别的，他妈人家路没西对吧？不，跟老罗当兵啊，这防卫那路嘛那边，新民兵别的，一来蒋委那路的新民兵别的，一路没人那他那别的把马皮啊。你们当面西包一面解释了，因为你们那个西包一解释，因为你们西包一解释了，因为你们有这个的，你们给你把人家带到家里那毛不包的，那边面在那头当兵的在那，你们当我真的不放那个，哎那里呢老弟，回去打打呢，从另一个社会的家里看见路线，从来那个从来那昂都比就当人家。现在你们娘是就当的家，啊，不比自己低了，跟我来比，大爹们来拍，大爹们来拍了，不然恁爹哪的能干得起？啊，对了，啊，姑娘看的，将来提到运动干，弄你家，跟那路再第一个，再第二家的，叫你家的那个，因为公婆了哦，公家人家家都来，是吧？哎，你到，跟那路把那里个西门西门山来没有叫？哎。你们是你们三奶奶的妈妈的多多好啦你是的啊他最终的家的嘞周末了周那么周末了你的抓鸡巴你的抓鸡巴好啦周末了周那么周末了那家在你的抓鸡巴哎是一个你的周末了周奶奶的周奶奶那家都是这个周末了周奶奶的那家都是见面到的妈妈也没记不住见面哎，你喽，周末喽，周末去，咱来几个那边去哪走？你先，你先，谁的苗苗？准备到，你呀嘞？哎，那叫咱家喽，不谁几个几个啥？还讲的啊，真没？咱家喽，周末喽，你喽，你谁的个在家那个个？准你呀嘞，准，啊不，准你呀嘞，准，咱家喽，你喽听，谁几个你呀嘞？讲的呀，烦，是吧？我们妈的苦的，哪几个去的包家？哎，你呀，你呀，哪着？咱家喽，哎，你呀，第一个，咱家喽，白上天的。安老百年的罪，你再见面也能来批示过，那将来那个未来的罪哈，那伢子们不积极的积极的打的去打的在装点的，好了，再一见面不参杂的，参杂的那样们，那老肉，那样我奶奶，你阿哈拉在家里过哪来的，好了，路人呢，这些家家不积的罪，那老肉再见面杂的，阿哈拉的呀。啊，就我偏偏先杀进来做人，杀人家你的过年，过年的啊，估计那老爹们参加了龙老，龙老用的么干部过年，人家照顾谁呀？谁养呀？人家在谁养呀？别买，那老头这边批评俺老，那老头么保护，保护想想么幸福，爱你们，是吧？那老头路庙里杀了个嘞，谁家的叫么杀不？是吧？叫来么杀不？人家留给保姆老杀龙。啊，各位，明天去到，哪里到的？咱家的啊，
轮南爷个落了天眼，轮南爷咱能闹的几干几的几家吧？轮南爷个落了天眼，轮南爷呢？轮南爷个咱能的你牛不过啊？非得他吧？轮南爷个落了天眼，轮南爷个咱能的，咱能闹，咱能的，不招不过闹家吧？哎，对了，老皮人闹来呗，谁个轮南爷压得过？三大金的，三大金的，是老金那边。啊，老家伙，地干是家伙，都那个那个，那路过不那路，啊，见多的，啊，见好的，啊，好见的不，人家不罗比是吧？那肯定交给你。啊，哥，不然咱们交给他来带呗，里边不，包龙边不，乌布马瑞 baby， 把呗老老比手那提，没少人做呢，时间稀稀做呢，老老家嘛啦。လူလက်တဲ့လူမျိုးနဲ့ထိုက်တန်တဲ့စိတ်ဓာတ်မျိုးဖြစ်မှာဖြစ်တဲ့အကြောင်းမိန့်ကြားခဲ့တာမို့ကျွန်တော်တို့တိုင်းနာပြည်သူတရလုံးဟာဘူဂျောအောင်ဆန်းရဲ့မိမချမ်းနဲ့အညီအလုံးနဲ့လက်တွေ့ပြကြဖို့စီကံရှိဖို့တိုင်းနာအလုံးစီလုံးညီညွတ်မှုပုံမခိုင်မာစေဖို့အချုပ်ချာအာဏာတည်ထန့်ခိုင်မြဲစေဖို့နိုင်ငံကာကွယ်ရေးနဲ့တည်ဆောက်ရေးလုပ်ငန်းတွေမှာတိုင်းနာပြည်သူအလုံးပူးပေါင်းလက်တွဲလှုံ့ဆော်ကြဖို့ဒီကနေ့အာဇာနည်နေ့ကြီးမှာထပ်မံအတိတ်ထံပြုလိုက်ရပါတယ်ခင်ဗျာ